ကျွန်တော် ပရိသတ် တွေ ကျွန်တော် ရဲ့ ဟို ဟို အနုပညာ လှူရှားမှု တွေ ကို စောင့်ကြည့် ဝေဖန် ပေး နေတဲ့ အပေါ် လဲ ကျွန်တော် အရန် ကို ရင်ခုန် ပါတယ် ပီတိ လဲ ဖြစ် ပါတယ် ဘာလို့ လဲ ဆိုတော့ ကျွန်တော် ပြော ခဲ့ တာ ရှိ ပါတယ် ဟို ကျွန်တော် တခုခု ခါသာ ကားလေး တွေ ထွက်လာ ပရိသတ် တွေ က မရှက် တော့ ဘူး လား လို့ မေး ရရ ရှိ ပါတယ် အဲ့တော့ ဒါ လေး တွေ က လဲ ကျွန်တော် တို့ ဟို တုန်း က လုတ်ခဲ့တဲ့ အရာ လေး ပေါ့ ဒါပေမဲ့ ကျွန်တော် တာဝန် ယူ ပါတယ် တာဝန် ခံ ပါတယ် ကျွန်တော် လုတ် ခဲ့ ပါတယ် ကျွန်တော် ဒါ ပရိသတ် ကို entertainment အနေနဲ့ လုတ် ခဲ့ တာ ပါ ပရိသတ် ကို ဟို လေစားညာစားဖို့လုပ်ခဲ့တာစိတ်မျိုးတော့မရှိပါဘူးเนาะနှုပညာသမားတိုင်းကတော့ပြိသက်ရီးပါစေပျော့ပါစေဆိုတဲ့စိတ်နဲ့ပဲလုပ်ခဲ့ကြပါဒီပုံမှာနှုပညာစံနှုန်း quality တခုနဲ့ချေထိုးတတ်မှတ်လိုက်တော့လေဘောင်းမဝင်တာတန်းမဝင်တာတွေတော့ဖြစ်သွားမှာပေါ့လေဒါမျိုးကတော့ပြိသက်အတွက်တော့ဟို quality ကြိုက်တဲ့ ပရိသတ်အတွက်တော့ဟို မျက်စိစပ်ပွင့်ဆူးစရာတွေတော့ဖြစ်ခဲ့တာပေါ့ဒါတွေလည်းကျွန်တော်တာဝန်ယူပါတယ်ဟုတ်ပါတယ်ကျွန်တော် everyone အဲ့လိုစိတ်လေးမျိုးနဲ့ entertainment လေး လုပ်ခဲ့ ပူပါတယ်ဒါနောက်ပိုင်းမှာကိုယ့်ရဲ့ production ထုတ်လုပ်မှုပုံစံတန်ရကိုပြောင်းလဲမှုတွေလည်းရှိလာပြီဆိုတော့အဲ့ပြောင်းလဲမှုကိုလည်းပြည်သက်တွေစောင့်ကြည့်အားပေးနေတဲ့အတွက်လည်းရင်ခုန်ပါတယ်ပြည်သက်စောင့်ကြည့်အားပေးရတဲ့အနုပညာရှင်တယောက်ဖြစ်အောင်လည်းကျွန်တော်ဆက်ပြီးစူးစမ်းသွားမှာပါခင်ဗျာကျွန်တော်ကရုပ်ရှင်တွေကတော့ရိုက်နေပါတယ်ကျွန်တော်ကတော့အခုတော့ဟိုပေါ့နော်ကျွန်တော်တလအများဆုံးမှနှစ်လတကားပဲကျွန်တော်ရိုက်ဖြစ်ပါတယ်ဒါတ
ော့စိတ်တိုင်းကြမှာရိုက်တဲ့ပုံစံမျိုးကိုတော့2018အကုန်19လောက်ကစပြီးကူးလာတာဆိုတော့အဲ့ဘောင်နဲ့တော့ဝင်သွားပါတယ်ခင်ဗျဟုတ်ဟုတ် production design suit ပေးမယ်လေကြားပြီဟုတ်ကဲ့အဲ့ဒီအတွက်ကောလိုတွေတို့ပြန်တော့ကတော့ပြောင်းနေတယ်ကောင်းပါလေကျွန်တော်တို့ academy မှာလည်းစုတွေအများကြီးလိုသေးရယ်เนาะသူတို့လိုအပ်တဲ့စုတွေအများကြီးရှိသေးတယ်ခင်ဗျအဲ့တော့အကုန်လုံးပေးနိုင်ရင်တော့ကောင်းတာပေါ့เนาะကျွန်တော်တို့စုတွေကကျွန်တော်တို့မှာလည်းအဲ့လိုမျိုးခန္ဓာတွေအစုံခွဲချမ်းစိတ်ဖြာပြီးတာဝန်ယူနိုင်တဲ့ production လည်းဖြစ်ဖို့လည်းလိုတာပေါ့เนาะဟိုမှာကျွန်တော် shooting manager တယောက်တည်းကနေပြီးတော့ကားတကားလုံးစီမံခန့်ခွဲနေရတယ်ဆိုတော့မနိုင်ဝင်ထမ်းရတဲ့ကိစ္စတွေကလည်းမရှိသင့်တော့ဘူးဒီချိန်မှာ costume designer အဝတ်အစားကိစ္စစီစဉ်ပဲ make up artist က make up ပိုင်းဆိုင်ရာစီစဉ်ပဲ special effect ဟို effects make up တမ special effects make up အတွက်စီစဉ်ပဲဒီလိုမျိုးကန်တာလေးခွဲရင်တော့စုတွေလည်းများလာမယ်ကျွန်တော်တို့လိုရတဲ့ quality ဘိုင်းလည်းကိုတော်ဝင်ကိုယူနိုင်လာမယ်ဟိုမနိုင်ဝင်မထမ်းရတော့ဘူးအဲ့တော့ပြည်သက်တွေနောက်ဆုံး result ကလည်းတင်းပြစ်ကြပြစ်ဖြစ်လာလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်